Chicken, Yogi, Grosinia, Ala, Hingalava, Dinin the town, the Sali Gune, Ulavai, Sakone, Tadonga, she said Chaku, Dodlin Labi, Grudama, Akaroni, Ubonwe Yodaima, Nebodaye, Tuchado, Lakanarom Yango, Ado you, Ududa, Yasi Bodwe, Hobio Kerava, Akuzoi. မြတ်ဗုဒ္ဓရဲ့လက္ခဏာထဲမှာ19ခုမြောက်ရောက်လာပြီပေါ့နော်။ဘုရားရှင်ရဲ့ခန္ဓာကိုယ်ကလေသိအပ်အောင်ဆရာကောင်းတာပဲ။ပြီးဆုံးမောတော့ဘာနဲ့မှနိုင်လို့မရဘူး။လူဆိုတဲ့ပုဂ္ဂိုလ်တွေကခန္ဓာကိုယ်တောင့်တင်းခိုင်မာပြီးတော့တည်ကောင်းအောင်ဆိုပြီးကျင့်သွားပြီးတော့ကျင့်ဆောရတာပေါ့နော်။ဗုဒ္ဓကမကောင်းတာလဲမကောင်းတဲ့အတိုင်းကောင်းမွန်စွာရှောင်ကျဉ်နိုင်ခဲ့တယ်။ကောင်းတာကိုလည်းပဲကောင်းမွန်စွာဆောင်ရွက်နိုင်ခဲ့တယ်ဒီတစ်ပတ်ဘုရားရှင်ရဲ့နှစ်ပတ်ဆက်ကောပြီးတော့နှစ်ပတ်ဆက်ရှိပြီးရင်နှစ်ပတ်ဆက်ကိုပေါ့နော်လက္ခဏာတော်များဒီဟာပုပ္ပတ္တကာယဘုရားရှင်ခန္ဓာကိုယ်ဟာတဲ့ခြေသိမ်းမြင်ခန္ဓာကိုယ်လို့ပေါ့နော်ရှိပိုင်လို့ခြေသိတွေကြည့်လိုက်ခြေသိတိကိုပြောတာပေါ့နော်ရှိပိုင်ကြည့်အိုးဒါခံရတာအခုကိစ္စကမျိုးစံတော့တောက်တင်းတာပေါ့ဗျာကြည့်ရတာတော်တော်လေးကိုလှပါတာပေါ့ပြီးတော့စိတ္တန္တရန္တာတဲ့ဒါနပတ်18ပေါ့နော်ဘုရင်တို့နောက်ကျောမှာပေါ့နော်လက်ပြင်းဆိုတာရှိတယ်ဟုတ်ပဲဒီဘက်ကြားထဲမှာခြိုက်အင်းနေတာမျိုးဒါပေမဲ့ဘုရားမှာပြည့်နေတာကြောပြင်းရပြည့်ဖြိုးနေရောဒါစိတ္တန္တရန္တာပေါ့နော်ပြီးတော့နပတ်19သမာဝရခန္ဓာတဲ့လေပင်လေးဟာလေမယိုးစီလို့လုံလုံလေးတဲ့တချို့ပုံကိုယ်တွေလေပင်မြင်မှုမှာပေါ့နော်ဘလို့မှန်းမသိကြည်အသိဆိုးတာပဲသူကလုံလုံလေးနဲ့ပြပြဖြူဖြူလေးတဲ့အချက်၃ချံပေါ့နော်ချက်သေးမင်းရဲ့ရှေ့ပိုင်းခန္ဓာကိုယ်နဲ့တူတယ်ပြီးရင်ကြောပြင်တစ်ပြင်းလုံးဟာပြဖြူနေတယ်ပြီးရင်လေပင်လေးဟာလုံနေတာဒီလိုမျိုးကြည်ကောင်းတဲ့ခန္ဓာကိုယ်ရဖို့အတွက်လောက်ခဲ့တဲ့အကြောင်းတရားတွေကတော့ရှိတာပေါ့နော်ခန္ဓာကိုယ်ပြည့်ဖြို့ပါစေဆိုတော့လုပ်တာတော့ဟောဘူးဒါပေမဲ့အကြောင်းကိုလုပ်တာဖြစ်တဲ့အတွက်ကျိုးကရတာကိုဟုတ်တာပေါ့ရုပ်ဆိုတာလေကံကြောင့်ဖြစ်တာစိတ်ကြောင့်ဖြစ်တာကုသိုလ်ကြောင့်ဖြစ်တာအာရုံကြောင့်ဖြစ်တာဥစဉ်တော့ခန္ဓာကိုယ်ရလေစိတ်ကြောင့်ဖြစ်တာမဟုတ်ဘူးကုသိုလ်ကြောင့်ဖြစ်တာမဟုတ်ဘူးအာရုံကြောင့်ဖြစ်တာမဟုတ်ဘူးကံကြောင့်ဖြစ်တယ်ကံကြောင့်ဖြစ်လာပြီးတဲ့ရုပ်ကိုမှစိတ်ကမိပြီးတခါစိတ်ကြောင့်ဖြစ်တဲ့ရုပ်ဆိုတာကိုထပ်ခွဲရတာပေါ့နော်အခုကဗုဒ္ဓရဲ့ခန္ဓာကိုယ်မှာအတိတ်ကလုပ်ခဲ့တဲ့ကုသိုလ်ကံတွေပေါ့နော်ရခဲ့တဲ့ဘဝဖြစ်ခဲ့တဲ့နေရာဘယ်ဘဝပဲရောက်ရောက်တဲ့ဘုရားရှင်အားလေဘုရားလောင်းဘဝတုန်းကပေါ့နော်လောကမှာရှိတဲ့လူသားတွေလောကဓမ္မအကျိုးပေါ့နော်လောကအကျိုးအကြည်ဝါချမ်းသာဖို့ဓမ္မကျိုးကတော့အပေမကြဘူးတတတတသီလသုဒ္ဓဆာကပညာနဲ့ပတ်သက်ပြီးလူတို့ဘလို့လိုက်နာကြမလဲမသိ။ဟုတ်ပြီဒီလိုလေးပြောရင်တော့လိုက်နာတော့ပါရဲ့ပြောလဲပြောပြတာပေါ့လေ။တချို့ပုဂ္ဂိုလ်တွေကနောင်နောင်ဘဝကိုယုံကြည်တာမဟုတ်ဘူးဒီဘဝယုံတာချမ်းသာကျင်တာဟုတ်ဘူးရတယ်ကိစ္စမရှိဘူး။ချမ်းသာအောင်ဒါကြိုင်လုံတော့ဒါမဲ့မဟုတ်တာတော့မလုံဘူး။ဒါတွေ့တဲ့အချိန်မှာပြောတာမတွေးခင်လည်းပဲဒီတိုင်းပဲတဲ့လူတွေလေဒုက္ခမရောက်အောင်ဘယ်လိုကတ်တင်ကောင်းမလဲအတိနဲ့ကတ်တင်ရမှာလားအရှိနဲ့ကတ်တင်ရမှာလားကြည့်ပေါ့ဘုရားဘုရားမှာဘုရားရှင်တထေးဆိုရင်အရှိနဲ့ကတ်တင်ခဲ့တာပဲလူတွေကတယောက်နဲ့တယောက်မတူလို့အတိလူချင်းတဲ့ပုံကိုရှိတယ်အရှိလူချင်းတဲ့ပုံကိုရှိတယ်ဟူဟူတော်တော်ကျွန်တော်တို့ جماعه တို့လေစားရမယ်တော့မလို့ဖြစ်နေပါလေဒါကြောင့်ကျွန်တော်တို့ جماعه တို့ကိုစားစရာလေးပေးပါ။ဟိုးစရာလေးပေးပါ။တမ်းမျိုးတောင်းတဲ့ပုဂ္ဂိုလ်ဆိုရင်ရေရေရောပဲပေးနိုင်တာ။ဒါတည်းမကဘူး။အိုးဒီဘဝရင်သိကိုခက်ခဲတာပဲ။ဒါပေမဲ့သိပြီးတဲ့နောက်မှလည်းပဲဘဝသိကြတာမဟုတ်ဘူး။ဘယ်လိုများလုပ်ရင်ကောင်းမလဲမသိ။ဒီလိုမျိုးတော့ကများနေတဲ့ပုဂ္ဂိုလ်ဆိုရင်လည်းပဲမဘဝနဲ့ကွာ။ယုံကြည်မှုကိုစုပ်ကိုင်တာဒါတတ်တာပေါ့နော်။ကိုယ်ချင်းတရားမပြည့်ပြားစေနဲ့ဒါတေးလာဒါတင်မကဘူးပေးဖို့ကန့်ဖို့ကြွဖို့မွေးဖို့လဲဝုံလေးနဲ့တော့ဒါဆုံးပါတာပေါ့ပြီးတော့ဘုသူတာလဲမနေစေနဲ့အတိလဲမကန်မစေဒ
ဒီလိုမျိုးလူသားတွေသရဝတွေရဲ့အကျိုးကိုလေလိုလားခဲ့တဲ့အကြောင်းတရားတွေကြောင့်တဲ့။ဘုရားဖြစ်တဲ့အခါမှာจิตသိမြင်ရခန္ဓာကိုယ်နဲ့ဒူတယ်။ပြီးရင်ကြောပြင်ကပြဖြိုးနေတာလေပင်ကမျိုးစီလို့ဖြစ်နေတာ။အဲ့ဒီအကျိုးတွေရတဲ့အပြင်ပေါ့နော်။စကြဝဠာမင်းဖြစ်မဲ့ဆိုရင်ပစ္စည်းဥစ္စာဘရောမှမရောဘူးတဲ့။ပစ္စည်းဥစ္စာဆိုတာလျှော့ထက်တယ်ဗျာ။ဟုတ်မဟုတ်ကိုယ်ကိုပြန်မြင်ကြည့်ပေါ့နော်။ဒီတော့ဖြေးနေတာတော့မှမပြည့်ဘူးရဲ့အဲ့ဒါကိုချွေချစ်ကောက်ပြီးတော့သုံးနေလို့သာပတ်စံကျန်နေတာဒါပေမဲ့စကြဝဠာမင်းကကြက်တလောက်သုံးကြက်တလောက်ဖြုံးတဲ့မြေပေါ်မြေအောက်ကျဉ်းနိုင်ရသိပေါ်တာပဲဒါတိမကဘူးဘုရားရဲ့လွတ်ဖြစ်တဲ့အခါမှာဆိုရင်လည်းပဲအိုးဘုရားမလေးကုံတော်ကြည့်ပေါ့ဣတရိယဓမ္မယတတိတိကာမဘယန္တာကာမဘုံတော်ဆိုတာလူတားရပြောတာ။ယန္တငါးများတွင်ဘာလေးလိုအပ်တယ်စိတ်ထဲမှာကူးလိုက်မှုရှိသေးတယ်ပြေးသွားပြီ။ဒါမျိုးပေါ့နော်။ဒါလည်းပဲလူဖြစ်စဉ်ကာလမှာလုပ်ခဲ့တဲ့အကြောင်းတရားတွေဒါဆိုစဉ်လို့လုံးလုံးမရဘူးလား။လောကီလောကောလောကဓမ္မနှစ်ဖြာသောအကျိုးနဲ့ပတ်သက်ပြီးတော့လူဘဝဆိုတာပစ္စည်းဥစ္စာဆင်းရဲလေအောက်တန်းကြတယ်ဗျ။ဒါတွေမကဘူး။ကိုယ်ကျင့်တရားမကောင်းရင်လည်းပဲကြားတယ်။ဒါကြောင့်အထက်တန်းရအောင်အထက်တန်းကြအောင်ဆိုပြီးတော့ဇီဝဥစ္စာလည်းပဲလုပ်နိုင်အောင်သီလသမာဓိပညာကိုလည်းပဲကျင့်နိုင်အောင်ဆိုပြီးတော့ရှေးဆောင်လမ်းပြအနေနဲ့လေလုပ်ပြီးနိုင်ခဲ့တာ။ဒါကြောင့်ပဲနေမိမဲ့ဘဝမှာသူ့နိုင်ငံသေးတဲ့လူအလုံးဟာအပေတယောက်မှအကြောက်ဖြစ်နေပါမလားစဉ်းစားကြည့်ပေါ့။အိုးခေါင်းဆောင်ဖြစ်တဲ့ဘုရင်သမဟောမင်းသမဝန်ကြီးချုပ်သမသမတသူကိုယ်တိုင်ကကောင်းနေရင်လေပြည်သူတွေကလည်းကောင်းတာပဲ။ဟောတည်ဆုံသွားကြတယ်တရားမှအပေမကြဘူးလေအခုကြည့်လေသူလုပ်ပေးတာကွာ။ဘဝရတဲ့ခါမှလည်းမစင်ရဘူးတဲ့တည်ဆုံပြီးသွားတဲ့ခါမှလည်းပဲမကြဘူးတဲ့။အိုးဒီလိုဘီရင်မျိုးရချင်းလိုက်တာနော်နိုင်ငံနဲ့လူမျိုးလည်းချမ်းသာသေးတယ်။ဒါတည်းမကဘူးတန်ត្រာကြည့်သွားတဲ့ခါမှလည်းထက်တန်းကြာသေးတယ်။ဒါဆိုဒီတော့ဘာကြောင့်မရတာလဲဆိုတော့ရတာပေါ့လေ။မရတာမရတာပြောမှာပေါ့နော်။ဒါလို့ဆိုတော့မတန်နိုင်ဘူး။ပြီးတော့နောက်ထပ်ဖျားရှင်မှာထူကြတဲ့လက္ခဏာပေါ့နော်။20ရတ္တကသက်ကြီးတဲ့။ဖျားရှင်ရဲ့ခန္ဓာကိုယ်မှာရှိနေတဲ့အကျိုးတွေပေါ့နော်တင်းပြီးတော့တင်းဆိုတာဘုရားအကျိုးနာတာပြောတာမဟုတ်ဘူးခန္ဓာကိုယ်လှတယ်ယောဂါကင်းတယ်ပြီးတော့ပါစကဝံမီပြည်စုံတယ်ပါစကဝံမီဆိုတာခံကြဖြစ်တာပဲဘာစားလိုက်စားလိုက်အစာကြည့်တယ်ဒါတင်မကဘူးတဲ့ခန္ဓာကိုယ်တစ်ခုလုံးကိုနည်းနည်းလေးပဲစားအောင်နှမ်းစီတော့ပဲစားလိုက်အားပြေးသွားတာမျိုးအာကိုကြတာလည်းမဟုတ်ဘူးလေသမင်တပကံစားတယ်အာမပြည့်ဘူးဘာကြောင့်လဲတိပါစကတည်းဆိုမကောင်းဘူးနင်းအရာတာကိုဆောင်ယူနိုင်တဲ့အကျော်မရှိဘူးဒါကြောင့်တချို့ဆိုရင်ကြောစေသွင်းပေးရတာကြောက်ခုမှာပေါ့သူတို့ရဲ့ခန္ဓာမှာရှိနေတဲ့အကျော်တွေကအလောက်ကောင်းကောင်းမလောက်ဘူးဒါတင်မကဘူးစားလိုက်တဲ့အစားတော့ဆွေလည်းပဲအစားမကြည့်ဘူးဒါဆိုရင်ဘာဖြစ်လဲဆိုတော့ယောဂဖြစ်လွယ်တာပေါ့ဒါပေမဲ့ဗုဒ္ဓံမှာအဲ့လိုမဟုတ်ဘူးတဲ့။ဒါကြောင့်နောက်ဆုံးပါဝါမှာဆုံးစားတဲ့အခါပြောရမလား။ဒီဆုံးကိုငါတို့ပဲချက်တန်တာယဟန်တန်ကများကိုသိတဲ့ချက်ပြီ။အဲ့ဒီဆုံးကိုလေတော့သုံးတယ်။မိတောက်တယ်။ပြင်းလုံးလို့နော်။ဒါကဘာကြောင့်ရတာလဲဆိုတော့တဲ့။ဘုရားလောင်းဘဝရစဉ်ကာလကတတ္တာဖြတ်တာဖန်တာစိတာရိုက်တာနဲ့တာလုံးဝမလောက်ဘူးလောက်တဲ့ပုံကိုယ်တွေကိုလည်းတားမြင်နေရှိတယ်တဲ့တတာဖြတ်တာဖန်တာစိတာရိုက်တာနဲ့တာအိုးဒီဘဝမှာဆိုသိရင်နှိတဲ့စကလုံးတွေပေါ့ဗုဒ္ဓံလူစဉ်ကာလမှာဒါမျိုးတွေမလောက်ခဲ့ဘူးဒ
ဒါကြောင့်မို့ဘုရားရဲ့လိုဖြစ်လာတဲ့အခါမှာယောဂါသိခင်တာပဲပြောမှာပါရှင်ဘုရားရဲ့ခေါင်းကိုက်တာကြတော့အာဥထဝံကျွေးလေဖြစ်နေတာဥစဉ်တော့အဖြစ်များတယ်ယောဂါသိဖြစ်များတာဒီခဏနေယောဂါဖြစ်ပြီဒီခဏနေယောဂါဖြစ်ပြီအိုးယောဂါကင်းနေခြင်းတော့မရှိဘူးဘာကြောင့်လဲတမ်းမယ်ပြန်မယ်ဖမ်းမယ်စီမယ်ရိုက်မယ်နှက်မယ်ပဲတွေးနေတာကိုဗျာဒါဆိုရင်ပါဏာတိပါဒါကိုရှောင်ခြင်းတဲ့ခါမှာလေရိုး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 ရှောင်ခြင်းအောင်မဟုတ်ဘူးဗျာအကျိုးကိုလိုလာပြီးတော့အကြောင်းကိုကောင်းအောင်ဖြစ်သွားတာဥစဉ်တော်ကလေပါဏာတိပါဒဝေရမဏိသေခာပရံသမာတိယာမိအော်သီလယူထတာလေဒါလေးနဲ့ပဲပြီးသွားတာသီလကိုယူထောင်းတော့မဟုတ်ဘူးဗျလက်တွေ့ကျင့်သုံးလာတယ်ရိုက်စရာနှက်စရာဖမ်းစရာစီးစရာကြုံလာပြီးစဉ်မရိုက်မနှက်မဖမ်းမစီးဖို့ရိုက်နဲ့ဖမ်းစစ်တဲ့ပုံကိုတွေကိုတွေ့ရင်လည်းပဲမတိုက်တွန်းဖို့ထောက်ခံနေကြလေထောက်ခံနေကြတာဒါတိုက်တွန်းပဲကိုယ်တိုင်တိုက်တွန်းခြေမွန်ဘောတူတရားနဲ့ဒီ intention မတူလေလူသားတွေချမ်းသာစွာနေပါစေတော့ဆိုပြီးတော့ကောက်ွယ်ပေးတဲ့မျိုးပေါ့လူသားတွေဒုက္ခကြတဲ့မှာနေနေပါစေတော့ဆိုရင်တမျိုးပေါ့မတူလေအခုကသူကကောက်ွယ်ပေးခဲ့တာဟုတ်ဗျဒါကြောင့်ဒုက္ခกินနေတရားမှာယောဂထူးခြားပါရှိလို့လေခန္ဓာကောင်းကြိုက်တယ်ဒီလောက်ပဲမလေဦးဇနုမြဖြစ်လိုက်တဲ့ယောဂဒုက္ခမပြောင်းမနေနေရတာဖြစ်လာပြီဆိုရင်အော်အမေကူပါဖေကူပါဘုန်းကြီးဆိုတော့တက္ကကူပါဓမ္မကူပါအဲ့ဒါမျိုးအော်အကြောင်းတရားကိုကောင်းအောင်လုပ်ထားတော့ကောင်းတဲ့ကျိုးတရားမရဘူးဗျာနော်ဒါကြောင့်ကိုယ်ပြင်ပါတိလိုက်ယူရတာပဲအနည်းဆုံးအကောင့်ဘက်ကကြည့်ပြီးတော့အကောင်ဆုံးဖြစ်အောင်ကြိုးစားပြီးရှောင်နိုင်ရမယ်လေအေးဗမာနိုင်ငံမှာတော့မလွယ်ပါဘူးရှိဖို့သိက္ခာတော်ပါပြီလူတွေ့ရင်လေအစာများထင်နေလားမသိပါဘူးချိန်မဲ့နှဲ့မဲ့ဖမ်းမဲ့စီးမဲ့ဆိုတာကြည့်ပဲဟိုးသိတနာကိုကောင်းတာပဲအဝိဇ္ဇာအတိညာနှစ်ပါးမှုပါလေလူဆက်ကိုကျွလုံးဖို့အတွက်ရှေ့ကနေတက်တော့နေတယ်လို့ပဲအော်အောက်ကလူတွေမသိဘူးဆိုရင်အထက်ကလူတွေကနေပြီးတော့တတ်နေတယ်လို့ပြင်ပေးရတာပေါ့ခုဆိုပါစို့ဦးဇင်းလူစဉ်ဘုန်းကြီးတွေကိုဘုန်းကြီးတွေဆိုရင်ကိုယ်တကာတွေကိုပြင်ပေးရတယ်တကာကြီးတို့တကမကြီးတို့ဒါကလှုပ်တင်တယ်ဒါကမလှုပ်တင်ဘူးဒါဖြစ်တင်တယ်ဒါမဖြစ်တင်ဘူးတန္တရာခိသွားတဲ့အခါမှာဒုက္ခကိုယင်မှာပိုက်ပြီးသွားတာမျိုးဖြစ်စေနဲ့ဒုက္ခကိုချခဲ့ပြီးတော့ဒုက္ခကိုယင်မှာပိုက်ပြီးသွားရမယ်အိုးအရှင်ပြားကြီးဒုက္ခကိုချပြီးတော့ဒုက္ခပိုက်ပြီးသွားဖို့ဆိုရင်ဘာကြီးလုပ်ရမှာလဲโอ้โลนมกบ่มโลมาได้สิเดဟုတ်တယ်လीช่างยันช่างยันตีละဆိုတဲ့စကားလုံးမှာช่างเสียလဲตีละပဲဗျช่างเสียလဲตีละပဲเนาะถ้าพยาเนี่ยปะเสร็จပြီးတော့32ပါတော့ลักษณะไม่ปิดดีกูဗျขณะโกလေးကိုမှန်းတာကြည့်ဘယ်လောက်ကြည့်อยู่ก่อนကြည့်อยู่เสียก่อนมั้ยถ้าจังหมดนี่พยามีไปဆိုလीอันเลซုံး2ครั้งကြည့်တယ်လူလောကမှာရှိတာပဲလေ။အေးတောက်လိုက်တာ။ဟုတ်တင်းလိုက်တာ။ပြန်ကြည့်တာပဲလေ။ဒါကြောင့်ဝက်ကလေးရလေ။စိစိမ်စွန့်ပြီးတော့ဘုရားနာကိုသွားနေတယ်။ဘာလို့လဲ။သွားကြည့်နေ။အိုးခန္ဓာကိုလှလိုက်တာ။အိုးခန္ဓာကိုလှလိုက်တာ။ရုပ်ချောတာပြောတာမဟုတ်ဘူးနော်။ခန္ဓာကိုလှတာကိုပြောတာ။ဒါဘာကြောင့်လဲ။ကံကြောင့်။မလုပ်တင်တာမလုပ်ခဲ့ဘူး။လုပ်တင်တာလုပ်ခဲ့တာဖြစ်တဲ့အတွက်ရလာတဲ့အကျိုးပဲ။ခန္ဓာဆိုတာမြင်တာထင်တာရှိတဲ့အရာပဲလေ။ကိုယ်ခန္ဓာကြီးခန္ဓာနဲ့တချို့ပြုံးနေရများတယ်။ဘာကြောင့်လဲ။အိုးစားတော့ဟုတ်ပြီ။ဒီစားရင်လေခန္ဓာကိုဝါးစေတယ်ဆိုပဲ။အိုးအစာမှမချင်နိုင်တာ။ရှင်းရှင်းလေး။အစာချေလိုက်ပြီးတော့ခန္ဓာကိုယ်မှာလိုအပ်တဲ့အရာကိုပဲဖြည့်ပြည့်တဲ့ကြောရှိမယ်ဆိုရင်မလိုအပ်တာကိုထုတ်ပြည့်တဲ့အရာရှိမယ်ဆိုရင်ဆိုတော့ခန္ဓာကိုယ်ကဝါးစေကြောင်းမရှိဘူး။ဘုရားလည်းပဲတသက်လုံးအစာစားခဲ့တာပဲလေ။ကိုယ်လို့ဆိုဒီဆိုပြန်စားတာမဟုတ်လေဝါလာမဟုတ်အောင်ဒါတတိထဖို့ပေါ့နော်အဲ့ကြောင့်ဩပြင်စရာရဲ့အမြောင်များရှိတာပါပဲလားဩငါတို့ကလေဝိပဿနာတရားကိုရှိအထုတ်ပဲဘောပြတ်တတ်မထင်နေတာမဟုတ်ဘူးဗျတရားမကျင့်ခင်မှာလည်းပဲမြင်ချာနံစာတင်နဲ့ပတ်သက်ပြီးပြုပြင်ပြောင်းလဲပြီးနှံ့အောင်ကြိုးစားရတယ်ကိုယ့်ရဲ့ပတ်ဝန်းကျင်မှာမဟုတ်တာလုပ်နေတားနိုင်ရမယ်ဟုတ်တာလုပ်နိုင်ရင်ဟုတ်တာလုပ်နေရင်ပေါ့နော်ထောက်ပံ့ပြန်နိုင်ရမယ်။ဟိုးတကားတော့အားလုံးပေါ့နော်။
နောင်နောင်ဘဝတွေမှာသူတော်ကောင်းတဲ့အတန်းတွေ့ပါစေ။ကိုယ့်ရဲ့မိဘဒါအနိကဆုံးပေါ့နော်။ကိုယ့်ရဲ့အိမ်နေနာချင်းကိုယ့်ရဲ့ဆွေမျိုးအဲကိုယ့်ကိုအုပ်ချုပ်သူအဲ့ဒီပုဂ္ဂိုလ်အားလုံးဒီဖျားလောင်းလို့ပေါ့နော်။စိတ်ကောင်းရှိပြီးတော့ကောင်းတာကိုညွှန်ပြမကောင်းတာကိုတားမြစ်တဲ့သူတော်ကောင်းတဲ့အတန်းတွေ့ကြပါစေ။တတိမကဘုမြင်းမြင်းဆန်းဆန်းအိုနာသည်ဒုက္ခပေးပြင်းပြီတဲ့နိဗ္ဗာန်ကိုလည်းမြင့်မောက်ပြုနိုင်ကြပါစေ။ဒါကြောင့်တရားချေခင်သူတော်စင်များအနေနဲ့မိမိတို့ဘဝရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုကျင့်ကြံကြုတ်ကိုပွားများအားထုတ်ပြီးတော့တေဇာလေးပါးမြတ်တရားကိုပန်းချာထင်ထင်သိမြင်ကဘုရားဆရာရှိတဲ့အရိယသူတော်ကောင်းများမြင့်မောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြင့်မောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း။သာဓုသာဓုသာဓုရှင်တရားချခင်ယောဂီသူတို့ဆင်များအားလုံးကိုယ်စေကဘေးရန်ကွာ၍ဝမ်းသာတယ်ကွာချမ်းသာကြပါစေ